Okay အားလုံးပဲမင်္ဂလာပါသမစ်ကနေကြိုးလိုပါတယ်ဟိုးရင်ကဆိုရင်ကင်းကောင်တဲ့ Godzilla ကိုတော်တော်များများကတီးကြပဲတီးခဲ့ကြတာပါခုဆိုရင်တော့ Monsterverse ဆိုတဲ့နာမည်နဲ့ Cinematic Universe တစ်ခုအဖြစ်လူတိုင်းကတွဲမြင်နေကြပြီဖြစ်ပါတယ်ရုပ်ရှင်တွေအများကြီးလည်းထွက်ပြီးသားလို့ Monsterverse ကြီးဟာတစတစနဲ့တော်တော်လေးစိတ်ဝင်စားစရာကောင်းလာပါတယ်အရင်ကမြို့တွေကိုလိုက်ဖျက်စီးတဲ့သရဝါကောင်အကြီးကြီးအကြောင်းရုပ်ရှင်တက်ကနေဒန်လာယီလာသရဝါတွေတခြား Universe တွေနဲ့ပါချိတ်ဆက်လာတာကိုတွေ့ရပါတယ်ဒီဗီဒီယိုမှာတော့ Godzilla အကြောင်းကိုရှောက်တရရပြောချင်ပါတယ်Godzilla ဆိုတဲ့နာမည်ကခုချိန်မှာတကယ့်ကို iconic ဖြစ်ပါတယ်။ကြော်ညာတွေရုပ်ရှင်မျိုးမျိုးတွေထဲမှာ reference အနေနဲ့ထည့်တာနှစ်ပေါင်းမနဲ့ကြာခဲ့ပါပြီ။တကယ်တော့ Godzilla ဆိုတဲ့နာမည်ကလူတယောက်ကိုသူ့လုပ်ဖော်ကိုင်ဘက်တွေကနောက်ပြောင်ခေါ်ကြတဲ့နာမည်ပြောင်တစ်ခုကနေမြင့်ဖြားခံလာတာဖြစ်ပါတယ်။ Godzilla ဆိုတဲ့အတန်ထွက်တဲ့စာလုံးပေါင်းကမူရင်းဖြစ်ပါတယ်။ဒီနာမည်ကမူရင်းဆိုတဲ့အတိုင်းဂျပန်တံပိုးပေါက်ပါတယ်။ဒီ character က Toho Company ရဲ့ creation တစ်ခုဖြစ်ပါတယ်။ Toho Company ရဲ့တန်တန်မာမာဝင်တဲ့တယောက်ကိုသူ့မိတ်ဆွေတွေက Godzilla ဆိုပြီးစာနာခေါ်ကြပါတယ်။ဒီနာမည်ပြောင်ကလူဝန်လို့အဓိပ္ပာယ်ရတဲ့ဂိုရီလာဆိုတဲ့ဂျပန်စကားလုံးရဲ့ဝေလာငါလို့အဓိပ္ပာယ်ရတဲ့ခူဂျီရာဆိုတဲ့စာလုံးရဲ့ကိုပေါင်းပြီးခေါ်တဲ့နာမည်ပြောင်ဖြစ်ပါတယ်။အဲ့ဒီဝင်တန်းကထွားထွားကြိုင်းကြိုင်းတန်တန်မာမာနဲ့မို့ကုန်းနဲ့ရေကအားကောင်းမောင်းတဲ့တိရစ္ဆာန်နှစ်ကောင်ရဲ့နာမည်တစ်ခုပေါင်းပြီးနောက်ပြောင်ခေါ်ကြတာဖြစ်ပါတယ်။အဲ့လိုခေါ်တာကိုတိုဟိုရဲ့ပရိုဂျူဆာဖြစ်သူတိုမိုယူကီထာနာကာကကြားသွားပါတယ်။အဲ့မှာပဲသူကမိုးမျော်တိုက်တွေကိုတောင်ထုချေပြနိုင်တဲ့မွန်စတာကြီးတစ်ကောင်ကိုဒီနာမည်ပေးလိုက်ပါတယ်။နာမည်ပြောင်လေးတစ်ခုကပဲယူနီဗာစ်တစ်ခုရဲ့အစားဖြစ်ခဲ့ပါတယ်။မွန်စတာအကြီးကြီးတွေကိုဂျပန်လိုကိုင်ဂျူးလို့ခေါ်ကြပါတယ်။ Godzilla ဟာကိုင်ဂျူးတွေအလုံးရဲ့ဘုရင်ဖြစ်သလိုသူတို့အလုံးရဲ့မူရင်းလည်းဖြစ်ပါတယ်။ Giant Monster တွေရဲ့ပုံစံက Godzilla ကိုမှီညာပြီးပဲဖြစ်လာကြတာပါ။ Godzilla ကိုရုပ်ရှင်ကုမ္ပဏီတွေကပုံစံမျိုးမျိုးနဲ့တရုပ်ဖော်ခဲ့ကြပါတယ်။ခုလက်တလုံးမှာထွက်ထားတဲ့ Godzilla -1 ထဲကပုံစံကတော့1954တုန်းကထွက်ခဲ့တဲ့မူရင်း Godzilla နဲ့အတူဆုံးဖြစ်ပါတယ်။ကုမ္ပဏီလည်းတူတူပါပဲ။ Nuclear ကြဲခံရလို့စုပ်ပြတ်တက်နေတဲ့ဂျပန်ကို Godzilla ကပါထန်နေလို့နလန်မထူအောင်ဖြစ်ကြတဲ့ဇာလံဖြစ်ပါတယ်။နဂါးတွေမှာမိမုတ်တာက iconic ဖြစ်သလို Godzilla ရဲ့ iconic တိုက်စစ်ဖြစ်တဲ့ Atomic Breath ကြီးကိုလည်းအားရပါရမြင်ရပါတယ်။ဒီမှာဆိုရင်ရောင်ကြီးရန်ကြီးတက်တက်တယ်မဟုတ်ပဲ Nuclear ရောင်ကြီးရဲ့ effect ပုံစံကိုတော်တော်လေးပေါ်လွင်အောင်လုပ်ထားပါတယ်။တခြား Breath တွေနဲ့နှိုင်းယှဉ်ကြည့်လိုက်ရင် Bro တို့လည်းသိပါလိမ့်မယ်။ Budget နည်းနည်းနဲ့ရှယ်ပြင်ဆင်ထားတဲ့ကောင်မှုကြည့်တဲ့နယ်ထဲပါပါတယ်။ကျွန်တော်တို့ရဲ့ Converse Godzilla တဲ့က Godzilla ဝတ်တုတ်ကတော့ Legendary Company ရဲ့လက်ရာဖြစ်ပါတယ်။ဒီကောင်ကြီးကိုတော့လူတော်တော်များများသဘောကျကြပါတယ်။Godzilla ရဲ့ Mutate Giant Lizard ဆိုတဲ့အသွင်မြင်ကိုတော်တော်လေးထင်ရစေလို့ကျွန်တော်ကိုယ်တိုင်လည်းဒီရုပ်ကိုကြိုက်ပါရယ်။ Godzilla ရဲ့မူရင်းအဖြစ်ဆုံး origin ကိုအားလုံးလည်းသိမယ်ထင်ပါရယ်။ Godzilla ကသွေးအေးထွားသောသတ္တဝါတစ်ကောင်ဖြစ်ပါရယ်။ဂျပန်နိုင်ငံ Hiroshima နဲ့ Nagasaki ကိုဘုံကျဲခံရတဲ့အခါနှစ်ပေါင်းများစွာ Nuclear Radiation တွေနဲ့ထိတွေ့ပြီးသူက Mutate ဖြစ်သွားပါရယ်။အဲဒါကြောင့်ပဲခုလိုမျိုးအစွမ်းထက်ခွန်အားကြီးဗဇက်က Nuclear မဟုတ်တဲ့ Fighter ကြီးဖြစ်လာတာပါ။သူကအကဲ၍ Nuclear လက်နက်တွေသာတက်ရှိတကောင်ဖြစ်ရင်ဆိုတဲ့ Metaphor တစ်ခုဖြစ်ပါရယ်။သူ့ရဲ့ပြိုင်ဘက်ကတော့ King ကောင်ပါ။ပရိသတ်တွေကလည်းအဲ့လိုကောင်းကြီးတွေအချင်းချင်းချတာကိုကြည့်ကျင်ကြပါဗါ။အဲ့ဒါကိုတီးတဲ့ပရိုဂျူဆာတွေက Kong Skull Island နဲ့ပါချိတ်ဆက်ပြီး AR Fighter ကြီးတွေကိုဘဲကောင်ပိုကျန်းလဲဖိုက်ခံပါဗါ။ကျွန်တော်ကကင်းကောင်ဖန်ပါ။အဲ့ဒါကြောင့်ကင်းကောင်ကိုနိုင်စေချင်ပေမဲ့ဘလို့မှမနိုင်နိုင်ပါဘူး။ Intel မှာအပြတ်အသတ်သာပဲမဲ့လို့ Godzilla ရဲ့ကြံ့ခိုင်မှုနဲ့ Atomic Breath ကြောင့်ကင်းကောင်က Godzilla အတွက်အကောင်းဆုံးပြိုင်ဘက်ဆိုတာနဲ့ပဲချိန်ထက်သွားရပါဗါ။နောက်ထပ်ပန်းရောင် Atomic Breath နဲ့တောက်ပနေတဲ့ရှေးပုံစံကြီးကိုမကြခင်မှာ Godzilla X Kong The New Empire ရုပ်ရှင်ကားနဲ့အတူတွေ့ရပါတော့မယ်။ပန်းရောင်ဖြစ်နေတာကိုကြိုက်တယ်တော့မဟုတ်ပေမဲ့မကြိုက်ဘူးဆိုတဲ့အဖွဲထဲမှာတော့ကျွန်တော်မပါပါဘူး။ Godzilla နဲ့အချောင်ပြောင်းလာတာမဟုတ်ပဲ။ကောင်ကလည်း Thanos ကိုအားကြပြီးလက်အိတ်တစ်ခုကောက်ဆုတ်လာတာကို trailer ထဲမှာမြင်ထားရပါတယ်။ဒီနှစ်ချက်ကဒီရုပ်ရှင်ကိုပေါ်ပေါ်ပဲပဲဖြစ်သွားစေမယ်လို့ fan တချို့ကသုံးသပ်နေတာကြောင့်စောင့်တော့စောင့်ကြည့်ရမယ့်ရုပ်ရှင်တကားဖြစ်ပါတယ်။ကျွန်တော်တို့တွေမှာမကောင်းဘူးဆိုရင်တော့မှကြီးကိုကြီးလိုက်ရမယ်။ကြီးမှဖြစ်မယ်ဆိုပြီးဘယ်သူမှမပေးတဲ့ဝိတရားတွေရှိတတ်ပါတယ်။ဥပမာ Marvel မှ The Marvels, DC မှ The Flash တို့က bad review တွေပွားထနေတဲ့ကြားထဲက superhero fan တွေအနေနဲ့မဖြစ်မနေကြီးလိုက်ရပါတယ်။အဲ့လိုပဲဒီကားကလည်းကောင်းတယ်ဆိုတဲ့ review တွေပဲလာလားမကောင်းမှုဆိုတဲ့ review တွေပဲလာလားဒစိမ့်တရေသာသောလူစုတစ်ခုအတွက်ကြိမာကိုဖြစ်မယ်ဆိုတဲ့ဝိတရားတစ်ခုရှိနေပါတယ်လူတိုင်းကိုမပြောပါဘူးမဖြစ်မနေကြိမဲ့သူတွေကတော့ရှိကိုရှိပါတယ်ဆိုတော့ဒီ video ကတလောက်ပါပဲ brother က superhero တွေကိုကြိုက်တယ်ဆိုရင် Marvel DC superhero animation တွေကိုဘာသာပြန်တင်ဆက်ပေးနေတဲ့ The Miss Animation Telegram ကိုလာခဲ့ဖို့ဖိတ်ခေါ်ပါတယ်ဒီမှာဆိုရင်ဗမာမှစုံစုံလင်းလင်းရှာမတွေ့နိုင်မဲ့ Marvel နဲ့ DC ကထွက်ထားသမျှ animated movie ပေါင်း100ကျော်လုံးမြန်မာစာတန်းထုတ်နေရှိပါတယ်ဒါအပြင် Superman, Spider-Man, Green Lantern, Wolverine and the X-Men, Teen Titan, Young Justice, Guardians of the Galaxy နဲ့ The Avengers: Earth's Mightiest Heroes လို့ animated series တွေလည်းရှိပါသေးတယ်။အားလုံးကမြန်မာစာတန်းထိုးတွေဖြစ်ပြီးမမကြီးတွေကလည်းတသက်စာဖြစ်လို့အခါဝင်ထားရုံနဲ့အစ်စ်ထွက်လာမယ့်ကားတွေကိုပါစက်ကြည့်နိုင်အောင်ပါ။လုံးဝကိုတန်ပါတယ်။မမဝင်ချင်တဲ့ဆိုရင်တော့ description နဲ့ comment မှာပေးထားတဲ့ link တွေကနေဆက်သွယ်လိုက်ပါ။ဒီနေ့အဖို့ Adios